မြန်မာတွေကဖိလစ်ပိုင်တွေကိုအရင်တုန်းကအညိုးရည်နဲ့ပေါင်းပြီးတော့2026မှာဖိလစ်ပိုင်တို့အမှန်ကန်တိတ်နေပြီဆိုတော့ကျွန်တော်တို့အနေနဲ့ကွာလွန်ခဲ့တော့9နှစ်ကိုတစ်ချက်ဝါကြည့်အောင် Let's go အခုကျွန်တော်ရောက်ရှိနေတာကတော့2021 2021ခုနှစ်ဇန်နဝါရီ24ရက်တနင်္ဂနွေနေ့မှာ Brain တင်နဲ့ကျွန်တော်တို့ Burmese ကိုအသင်းတို့ရှင်းပြမှာဖြစ်ပါတယ် location ကတော့စင်ကာပူနိုင်ငံရှန်ကာလီယာဟိုတယ်မှာဖြစ်ပါတယ် Burmese ကိုအသင်းဟာဆိုရင်တော့မြန်မာနိုင်ငံကိုသားပြုအသင်းဖြစ်ပြီးတော့ Brain တင်ဟာဆိုရင်တော့ဖိလစ်ပိုင်နိုင်ငံကိုသားပြုအသင်းမှာဖြစ်ပါတယ်ဒီအသင်းတင်ဟာဆိုရင်တော့ M2 Grand Final မှာထိပ်တိုက်တွေ့ကြတဲ့အသင်းဖြစ်ပါတယ်ဒီအသင်းကအနိုင်ရရှိတဲ့အသင်းဟာ M2 Champion ဆုရသိပ်ကြီးကိုကိုယ်နိုင်ငံစီကိုတည်ယူခွင့်ရမှာဖြစ်ပါတယ်အချိန်ကြာသွားမှာမဟုတ် Let's go အချိန်တွေကြာလာတဲ့နေ့တည်းမြ Burmese ကိုအသင်းကတခါနိုင်လိုက် Brain တည်းတခါနိုင်လိုက်နဲ့နှစ်သင်းလုံးအကျိတ်နဲ့ရှင်ပြိုင်တာကိုတွေးမြင်ရမှာဖြစ်ပါတယ်အခုအချိန်မှာဆိုရင်တော့အချိန်တွေကြာလာတဲ့တည်းမြနှစ်သင်းလုံးကတစ်ဖက်၃ပွဲနိုင်စီနဲ့ပြေးကြနေပြီးတော့နောက်တစ်ပွဲနိုင်တဲ့သူက M2 Champion ဆုရသိပ်ကြီးကိုကိုယ်နိုင်ငံတော်စီတည်ယူရတော့မှာဖြစ်ပါတယ်ဒါကတော့ဖိလစ်ပိုင်အသင်း Burmese ကိုအသင်းကို 4-3 နဲ့နိုင်သွားတဲ့အတွက် M2 Champion ဆုရသိပ်ကြီးကိုရယူနေတာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့2021ကိုစွန့်ပယ်ပြီးတော့2026စီပြန်လာကြရအောင် Let's go Yes ဝဲကော2026ခုနှစ်ဇူလိုင်လ31ရက်တောက်ကြနေပဲဖြစ်ပါတယ် location ကတော့ပြင်သစ်နိုင်ငံပါရီမြို့မှာဖြစ်ပါတယ်ဒါဟာဆိုရင်တော့ Falcon Esport ရဲ့တခုတည်းတော့ကတ်လေးပဲဖြစ်ပါတယ် YG အသင်းဟာ Falcon အသင်းကို 3-2 နဲ့နိုင်ရရှိသွားတဲ့အတွက် Falcon Esport ရဲ့တခုတည်းတော့လေးကိုဖျက်ဆီးလိုက်တာဖြစ်ပါတယ်2021နောက်ပိုင်းမှာတော့ဖိလစ်ပိုင်ထွက်တဲ့ Esport အသင်းတွေကို Burmese ကိုအသင်းတွေပြန်ပြီးတော့လက်စားချိတ်ပေးလိုက်တဲ့ YG အသင်းပဲဖြစ်ပါတယ်အညိုးကြီးနဲ့ဖိလစ်ပိုင်လိုကျုံးခဲ့တဲ့ Pass 2ကတော့ကျွန်တော်မကြမိလာမယ်ပေါ့နော်အားလုံးပဲနောက်ဗီဒီယိုမှာပြန်ဆောင်ကြမယ်ကျွန်တော်ကတော့ PP ဇက်ပဲဖြစ်ပါတယ်